အားလုံးကိုပဲယေရှုနာမ၌မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်အားလုံးပဲ Merry Christmas ပါ Thank you ပါဆရာကခုနဆိုတဲ့စကားကိုအဲ့ဒီစာချောင်းကိုမဆက်ခင်မှာဒီနေ့ဒီနေရာကိုလာတာအယံဝမ်းမြောက်ပါတယ်အယံရှင်ခုံပါတယ်ဒီနေရာမှာပါဝင်ဖို့အခွင့်ရှိပါမလားလို့စိုးရိမ်စိတ်တွေအယံများခဲ့ပါတယ်ရောက်လာခွင့်ပေးတဲ့ဖဖရားကိုအထူးပဲကျေးဇူးတင်တယ်ပြီးတော့ဆရာပြောတယ်ခုနကိုမာတဲ့ဘယ်ကဏ္ဍမှာဆင်းရဲလေတဲ့အရင်းကိုကြည့်တာပျော်မယ်လို့ထင်တယ်အများအမြင်ဒါအောင်မြင်နေတဲ့မြန်မာနိုင်ငံကအဆိုတော်တယောက်လို့မြင်ထားမှာနော်အရင်းမှာဆင်းရဲတဲ့အရာရှိတယ်မိဘမြတ်တာဆင်းရဲပါတယ်အရင်ရဲ့6တန်းထဲကအဖေလို့ခေါ်ခွင့်မရတော့တာပါသူများကတစုံရှိတဲ့နေရာမှာအရင်ကတစ်ဖက်ပဲ့ပါတယ်သူများကတစ်ဖက်လောက်ပဲ့တဲ့အချိန်မှာအရင်ကတစုံလုံးမရှိတော့ပါဘူးအဲ့ဒီဆင်းရဲခြင်းကလောကနဲ့ဆက်ဆိုင်တဲ့မြတ်တာတွေထဲမှာအဆင်းရဲဆုံးအရာပါအရင်လိုမျိုးပဲညီကိုမောင်နှမတွေရှိမယ်လို့ထင်တယ်နောက်တစ်ခုကအရင်တို့မိသားစုမှာတော့လေမွေးနေ့ကိုရဲ့ကိုပိုင်မွေးနေ့ထက်ခရစ်တော်မွေးတဲ့အချိန်ခါကိုပို့ပြီးတော့ဦးစားပေးတဲ့မိသားစုဖြစ်ပါတယ်ခရစ်မတ်အချိန်ဆိုအရင်တအားခံစားရတယ်ဘာနဲ့မှမတူတဲ့ခံစားချက်ကိုခံစားရတယ်ဒီနေ့မနေ့တချင်းတိုက်ဖို့မလာခင်မှာမနက်ကတချင်းလာတိုက်တယ်တချင်းတိုက်ဖို့မလာခင်မှာပြန်နှွေးတာပေါ့နော်တနေ့တစ်ချိန်ဆိုရတဲ့တချင်းလေးတွေဖြစ်တဲ့အတွက်မိသွားတာတို့ဘာလို့လဲဖြစ်မှာလဲစိုးရိမ်နေမနိုင်ပြောရင် love song ဆိုတာနဲ့ gospel ဆိုရင်အရင် gospel ဆိုရင်ဒူးတွေရိုက်နေဘာကြောင့်မှမသိတာအဲ့တော့အဲ့ဒီမလာခင်မှာအရင်ခလေးတယောက်လိုငိုမိတယ်အဲ့ဒါကိုအရင်အမျိုးသားသူရှိတယ်လေလို့ပြောတယ်တဝက်ပြည့်စုံတယ်ဒါပေမဲ့ဖျားရှိတဲ့အတွက်အပြည့်ပြည့်စုံတယ်ဒီနေ့ချီးမွမ်းခြင်းနဲ့ပုတ်ရှိပါတယ်နှစ်ပုတ်စလုံးကအရင်ငယ်ဘဝလေးကိုပြန်သွားခြင်းတယ်ဒီနေ့မိသားစုကိုလွမ်းနေတဲ့သူတွေအိမ်ကိုလွမ်းနေတဲ့သူတွေမိဘကိုလွမ်းနေတဲ့သူတွေအရင်တို့ရဲ့အခြေအနေချင်းတူကြတဲ့ညီကိုမောင်နှမတွေကိုခွန်အားပေးခြင်းတယ်အခုနဆရာပြောသွားလို့မောင်လေးဝီလျံပြောသွားတဲ့အတွက်ကြောင့်ဒီထဲမှာတခြားသောဘာသာဝင်ညီကိုမောင်နှမတွေလည်းပါတယ်လို့သိရတဲ့နေရာမှာတခုလေးတော့ရှင်းပြချင်ပါတယ်ဘာသာရေးနဲ့ဆိုင်တဲ့အကြောင်းအရာတွေဆွဲတာမဟုတ်ပါဘူးကိုစားပြီးတိတ်ကောင်းတဲ့မုတ်ကိုအားလုံးစားစီချင်တာပါတချို့အရာလေးပေါ့နော်တွေ့ရတယ်ခရိယန်တွေကတအားဆွဲတာပဲခရိယန်တွေကတအားကိုမှနားထောင်ကြမှမသိနားမထောင်ကြမှမသိအတင်းအဓမ္မဆိုပြီးမဟုတ်ပါဘူးချစ်လွန်းလို့ပြောပြနေတာပါလို့အဲ့ဒါလေးကိုမေတ္တာလေးနဲ့ဒီနေရာနေပြီးတော့ပြောပြချင်ပါတယ်ဘာသာရေးအယူဝါဒတွေမဟုတ်ပါဘူးအသက်ပေးပြီးချစ်တဲ့ဖခင်ကိုတို့လည်းသိထားသလိုတို့ချစ်တဲ့ညီကိုမောင်နှမတွေအားလုံးလည်းသိစေချင်တဲ့ဆန္ဒလေးတစ်ခုပဲရှိပါတယ်အဲ့ဒါလေးကိုအတွေးမမှားပဲနဲ့ညီစမ်းကြည့်ပေးမယ်ဆိုရင်တအားကိုမှကောင်းတဲ့အနှစ်သာရအပြည့်အဝရှိတဲ့အသက်မုတ်ကိုရမယ်လို့အာမခံပါတယ်လို့ပြောချင်ပါတယ်အိမ်ကိုလွမ်းနေတဲ့ညီကိုမောင်နှမတွေအားလုံးအတွက်မိဘမဲ့ခရစ်မတ်ဆိုတဲ့ချင်လေးနဲ့ပထမဦးဆုံးရှင်းပြချင်ပါတယ်မိဘရဲ့လက်နဲ့ဖက်ကိုကိုင်းဆွဲကဖယားကြောင့်သွားတဲ့ခလေးငယ်ကြမှာမိဘမရှိတဲ့ကလေးငယ်တွေတွေ့တော့ရင်ထဲမှာဝမ်းနဲ့မျက်ရည်ရှိတယ်လာပါတဲ့အဝေးမိရောင်တွေချမ်းမှာ Christmas ကနေ
ပေးမဲ့သူပြောက်ဆုံးလို့ချစ်ချင်းကိုတန်တာမဲ့သူတယောက်တည်းပြောနိုင်ပါမလားဒီလိုညမှာသူများနေတူပြောနိုင်မလားကွယ်ပြောစရာညာလေးလို့ဆိုနိုင်ရဲ့ဒီတယောက်တတော်ငိုနေပေးမဲ့သူပြောက်ဆုံးလို့ချစ်ချင်းကိုတန်တာမဲ့သူတယောက်တည်းပြောနိုင်ပါမလားဒီလိုညမှာသူများနေတူပြောနိုင်မလားကွယ်ပြောစရာညာလေးလို့ဆိုနိုင်ရဲ့တော့ငိုနေရတယ်လာပါတယ်ဒီရွှေရောင်ခရစ်မတ်ရဲ့ကိုဘဝမှာဝမ်းနေစရာအဖြစ်ကြောင့်အာနာစိတ်ထားရင်ဒီလိုညာလေးမှာသူများနေတူပြောစရာကျေးဇူးများတင်ပါတယ်ဒီမှာပြီးသွားရင်မပြီးသေးဘူးဟုတ်ကဲ့ပါဒုတိယတစ်ပုဒ်ကိုလည်းခရစ်စမတ်ချင်းလေးတစ်ပုဒ်ဆိုပြချင်ပါတယ်အဲ့ဒီချင်းလေးကအရင်နှစ်တိုင်းအရင်ရဲ့အဖေကတင်မောလိုက်ပါတယ်အရင်ရဲ့အဖေကအရင်လူပြိုဘွားတွေကမှုတော်ဆောင်လုပ်ပါတယ်အိမ်အောင်မကြခင်ကာလမှာတင်မောစားလိုက်တယ်အရင်တိတက်တဲ့အရွယ်အထိပေါ့နော်ဒီဘုံတော်ဝင်စားတဲ့အထိအချိန်ထိကိုတင်မောလိုက်တယ်ဆိုတော့အဖေက6လတစ်ချိန်သို့မဟုတ်8လတစ်ချိန်ပြန်လာတဲ့အချိန်တိုင်းကခရစ်စမတ်နဲ့ကိုက်ပြီးပြန်လာတဲ့အချိန်လေးများတော့အမြဲတမ်းခရစ်စမတ်မှာအဖေနဲ့တူတချင်းဆိုရတယ်အဲ့တဲ့ချင်းလေးကအရင်ရဲ့ပေါ့ရမ်းကြိုက်တဲ့ဓမ္မတီလောကကရော love song လောကရမ်းကြိုက်တဲ့ဒေသရှင်မယရနာဦးပါအဲ့တော့မယရနာဦးရဲ့တချင်းကိုအရင်ဆိုရင်သူရမ်းကြိုက်တာငါသမီးလေးကမဲသူပြောတယ်ငါသမီးရဲ့စလင်းတင်ုံနဲ့တူတယ်ဒါအပြောတာအဲ့တော့ဒါကတော့အပြောပြတာပါဒါသူရှိမှတူတာပါဒီမှာတကယ်တော့မတူပါဘူးလို့အဲ့တော့မယရနာရဲ့တခြင်းလေးတစ်ပုဒ်ကိုအဲ့ဒီနှစ်တိုင်းဆိုရဲ
အဲ့ဒါ Sweet December မှာ sing song service တွေလုပ်တဲ့ခါတိုင်းမှာလည်းအရင်ကဒီသချင်းလေးကိုပဲအဓိကထားပြီးဆိုဖြစ်တယ်အဲ့ဒါကတော့ခရစ်တော်မွေးဖွားလာတဲ့အကြောင်းကိုစာသားလေးတစ်ချောင်းချင်းစီမှာလေးမျက်လုံးနဲ့ပုံဖော်အောင်တကယ်ကိုမှရေးသားချီးမွမ်းတည်ဆိုထားကြတဲ့သချင်းတစ်ပုဒ်ဖြစ်တယ်ဖခင်ရဲ့ဘုန်းကို Gloria ဆိုတဲ့သချင်းလေးနဲ့ထပ်ပြီးတော့ချီးမွမ်းချင်ပါတယ်ရှင်လို့ရမယ်ထင်တယ်အားလုံးလူချီးမွမ်းခြင်းနဲ့ကဲလက်ကုပ်တံလေးနဲ့ပြအောင်ချီးမွမ်းရအောင် Gloria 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 နောက်တစ်ခါလောက်ရှိကောင်းချီးပေးအသုံးပြုပါစေအတူတူချီးမွမ်းခွင့်ရတဲ့အတွက်ကြောင့်ရမယ်ဝမ်းသာပါတယ်ရမယ်ဝမ်းမြောက်ပါတယ်အဲ့တော့ဒီနေ့ program လေးမှာဆရာစုဆွဲပေးထားတာ၃ပုဒ်ဖြစ်ပါတယ်အဲ့တော့နှစ်ပုဒ်ပဲရှိပါသေးတယ်လို့တော်တော်ဆရာစုတက်လာမှာဆိုလို့အဲ့တော့ဓမ္မသချင်းတွေအများကြီးဆိုဘူးပါတယ်ရှင်ကျေးဇူးတော်ကြောင့်ဒီဆိုချီးမွမ်းခွင့်ရတဲ့အဆိုတော်တွေမှာတယောက်အနေနဲ့ပါဝင်ခွင့်ရတဲ့အတွက်လည်းရန်ဖျောက်ကျေးဇူးတင်တယ်အဲ့ဒီမှာလေဆရာဆန်တို့ရဲ့အသင်းတော်ဖြစ်တဲ့ HWC ပေါ့နော်အရင်လည်းအမြင်ပါဝင်ဖြစ်တဲ့ HWC အသင်းတော်မှာချီးမွမ်းပါဝင်ရင်းနဲ့ယုံကြည်သူညီကိုမောင်နှမတွေအပြင်ကိုမှတခြားသောဘာသာဝင်ညီကိုမောင်နှမတွေကပါနှစ်သက်လက်ခံပြီးတော့အဲ့ဒီချင်းလေးကိုလေကြိုက်တယ်ဒီ shopping center တွေမှာဖွင့်ကြတယ်ဆိုတော့လူအနေနဲ့ကြည့်ရင်တော့တခြား live song တွေလည်းဖွင့်တာကြုံမှုပါတယ်ဒါပေမဲ့ဒီသချင်းလေးကိုဖွင့်တဲ့ချိန်တအားပျော်တာပဲဘလို့ပျော်နည်းနဲ့ပျော်မှန်းမသိဘူးဘာလို့လဲဆိုတော့ဘုရားရဲ့ကောင်းမြတ်ကြောင်းကိုတခြားသောသူတွေလည်းနားဆင်ခွင့်ရတယ်ဆိုတဲ့ခံစားချက်ပါအဲ့ဒီအချိန်မှာတကြောင်လေးပဲလိုက်ဆူဆူတလုံးလေးပဲလိုက်ဆူဆူရင်ထဲကပျော်တဲ့ပျော်ရွှင်မှုကဘာနဲ့မှမတူဘူးအဲ့ဒီချင်းကတယောက်တည်းချီးမွမ်းတာထက်အားလုံးတူတူချီးမွမ်းရင်တအားကိုခွန်အားရတဲ့သချင်းမှာဘာလို့လဲဆိုတော့ချက်ချင်းလက်ငယ်အဲ့ဒီချင်းဆိုနေနဲ့ချက်ချင်းလက်ငယ်ကိုလုံနေတဲ့
professional အလုပ်တွေပါရတော့မလုပ်တော့ပဲနဲ့ဟာချက်ချင်းလည်းငန်းစမ်းစာကြောင်းပဲပြည့်တက်ရတော့မလို့ဘာလို့သိကြရရအောင်ဖြစ်ပါတယ်မမျော်လင့်တဲ့တနေ့မှာနေဝင်ခဲ့ရင်ဆိုဓမ္မတေးအဖြစ်ဘုရားရှင်အကုန်တော်အားလုံးနဲ့တူတူချီးမွမ်းချင်ပါတယ်အတူတူချီးမွမ်းမယ်ဆိုရင်အဆင်ပြေမယ်မဟုတ်လားရှင်ပြည်တယ်လို့ပြောနေတူရယ်နော်မမျော်လင့်တဲ့တနေ့မှာနေဝင်ခဲ့ကျမ်းနာသူရောက်စတိုင်းကိုဖျားရှင်တာရီကောင်းကြီးပေးသုံးပြပါစေအားလုံးပဲ Merry Christmas ပါ